ကိုထီကျွန်းတဲ့သူတန်ခါကောင်းဆောင်ကိုထွေးကျွယ်အပါဝင်နိုင်ငံရေးကျင်းသားတွေကိုတိုက်ပိတ်ထားပြီးထောင်ဝင်စားတွေ့ခွင့်မပေးတာပါတွေ့လာပြီးမှဒီကိုထီကောင်တွေကတော့တွေ့ခဲ့သူတို့ကတော့ကျင်းမာရေးကောင်းတယ်ဒါပေမဲ့သူတို့နောက်အပြင်ကလူတွေတွေ့လို့မရဘူးတွေ့လို့ကမရဘူးကိုထီကျွယ်တဲ့သူတန်ခါကောင်းဆောင်ဦးအေးတရိယာတောင်ကုန်းမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်အတွင်းရင်မှုကိုစော်နို
ကိုထေးကျွဲပါဝင်နိုင်ငံရေးကျင်းသားတွေကိုထောင်ဝန်သားတွဲခွင့်မပေးတဲ့အပြင်တာမန်ရာဇဝတ်ကျင်းသားတွေနဲ့လည်းခွဲခြားထားတာပါ။ဟုတ်ကဲ့ပါ။ကျင်းပြန်တဲ့နိုင်ငံရေးပမာဏဆေးပင်မလုပ်ရ။ဆေးပင်လုပ်လို့ရှိရင်ကျွန်တော်တို့ကိုအမျိုးမျိုးထူးထူးကတော့ထောင်မှုထောင်ပိုင်တွေကအတင်းအဓမ္မလို့စိတ်ဆွေတယ်တောက်ခဲ့တယ်မင်းဆေးကလောက်ကုန်ပြီ။ဒီထဲကတန်ခါကောင်းဆောင်ဦးအိတ်တရီယ